ရဂိုင်းလုံးနဲ့ပြောမယ်ဆိုရင်တော်တော်ရေးပါတယ်ဟောကျွန်တော်တို့ဒီ80 80ရဂိုင်းလုံးတော့ရေးပါတယ်လို့ပြောလို့ရတယ်ဘောနော်ဒါပေမဲ့နေရာတိုင်းအခန်းကဏ္ဍတိုင်းမှာတော့သူတို့ကိုယ်တိုင်ဥဆောင်ပါဝင်တာမျိုးမဟုတ်ပဲနဲ့ဟိုသူတို့ဒီဝန်းရံဘောနော်ဝန်းရံပုံစံနဲ့ပါဝင်တဲ့အပိုင်းလေးတွေအတားလိုအပ်တယ်ဘောနော်ဘာဖြစ်လို့ဆိုဒီမျိုးဆက်အပြင်စကပုံတစ်ခုရှိတယ်ဘောနော်မျိုးဆက်တစ်ဆက်ပြီးတစ်ဆက်လုံမြောက်သွားတဲ့ခါမှာနောက်မျိုးဆက်တိတွေကထပ်တက်လာမှဖြစ်တယ်ပေါ့နော်အဲဒါကြောင့်မလို့ဒီမျိုးဆက်တိတွေပါမလာဘူးဆိုရင်ခါပြတ်သွားနိုင်တယ်ဒီတော်လည်းရဲ့ဟိုဘယ်လိုကောင်းလဲမောင်းနေအားလည်းအားပြော့သွားနိုင်တယ်လို့ကျွန်တော်ပြောအမြင်ဟုတ်လားဆိုတော့အထူးသဖြင့်တော့ဒီလှုပ်ရင်းတင်တင်လှုပ်ပုံစံမျိုးနဲ့ပေါ့နော်သူတို့ရှိတဲ့နေရာသူတို့ပါဝင်နိုင်တဲ့အခန်းကဏ္ဍတွေမှာအဓိကအားဖြည့်ပါဝင်ရင်းနဲ့ပဲဟိုသူတို့ဒီတော်လည်းလမ်းကြောင်းကိုတင်သွားမယ်ဒီတော်လည်းရဲ့အနေသားရကိုသူတို့လေ့လာသွားမယ်သူတို့လှုပ်ဆောင်သွားမယ်ဆိုရင်နောက်တစ်ချိန်သူတို့ရဲ့ဒီဥဆောင်မှုခန်းကဏ္ဍပြန်ရောက်လာတဲ့ခါမှာဆိုရင်ဒါအများကြီးအကျိုးပြုသွားမယ်လို့တော့ကျွန်တော်မြင်တယ်ပေါ့ဟိုဝဲကစားတဲ့ကတော့နော်ဒီလေလာတဲ့ခါလို့ကြည့်ပါမကျွန်တော်ဒီ product တွေဒီကျွန်တော်ဒီကိုညီပါမလားလက်ကသက်သက်ဆောက်ကဒီဘောဝတ်တော့ကျွန်တော်တို့ဒီ product ပဲကျူဒီကလေးတင်လာမှာပါ။အိုးကျွန်တော်တို့ကဟာလည်းလို့ဘောကောဒိုတာတိဒီမနော်။ချစ်ပါကညတစားတယ်။ကျွန်တော်တို့ product တွေကျွန်တော်တို့တင်ရတာလည်းမြင့်တော့မြင့်ချတ်ဥပါသူ့ကိုအတူတည်းကဖူးလေးလာကတော့ဒီတော်လားကိုပခုကနာတိခါတော့ကျွန်တော်ဝဲတာကတော့ကိုရုတ်တော့ဒီတော့သူဘာသာစာတိဖာကတိရဝဲကောမနော။တမဝရသူကတဲ့တပတ်စမှုနေတော့မနေခမသူတူတေကလည်းပါသူပါတော့သူတေကမှာသူတော့ခုနတေခရှိနေရတော့တပတ်စမှုကတော့ပါခုမှာစပေါ်တော့ခုဘနာလည်းဒီတော့သာစာတိဖာဒီတော့လက်သိညာရဒီရဲ့ကလဟိရတမလုံးမနော်ဒီတော့လည်းသိညာရခုဘနာသူတူတေကိုရိကိုဒီတေကသိညာဝဲကောနေတယ်လဲတဲ့နဲ့သာသတိခဏကဘာကလစ်အားထောက်ရတာတစ်တမဒီတော့ကဘာလူသူအားထောက်ဝဲကဘာလူစီယိုဝဲပတ်စားမဲ့ဟဲ့လေခီတဆိုဒီကိရဒကဲရခုနာဝလေသူသာသတိခဏလူကကဲခါကြတဲ့ခုနာဝလေဒီတချီဆိုနေပေတော်လည်းမဆိုအောင်မြင်မှုတိုင်းမှာလူငယ်ရဲ့အခန့်ကဏ္ဍအဓိကအဖြစ်ထိတ်ဆောင်နေပါဝင်နေတယ်ဗောနော်ဘယ်နိုင်ငံပဲကြည်လိုက်အထူးသဖြင့်တော်လိုင်းတစ်ခုဆင်နွှဲလိုက်တဲ့အခါတိုင်းမှာလူငယ်တွေကထိတ်ဆောင်းနေပါဝင်ခဲ့တယ်။အဲဒါကြောင့်မလို့လူငယ်တွေအခန်းကဏ္ဍလို့မေးတဲ့နေရာမှာတော်လိုင်းကြီးလို့ပြောလို့ရှိရင်လူငယ်တွေကအများနဲ့တပါတယ်တွဲပါနေတော့တော်လိုင်းကြီးအခန်းကဏ္ဍဆိုရင်တော့သူတို့ကရေးကြီးဆုံးအခန်းကဏ္ဍနဲ့လူငယ်တွေအနေနဲ့ပါဝင်နေတယ်။ကင်းတော်လိုင်းကြီးအောင်မြင်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အစီအမဆိုမိခင်ဖွဲ့စည်းရှိတယ်၊ KNU ရှိတယ်။သူစီမှာဆိုလို့ရှိရင်အောက်ချုပ်ရေးရှိတယ်၊စစ်ရေးရှိတယ်ကဏ္ဍနဲ့မျိုးရှိရပါဌာနအနေနဲ့ဆို14ခုအောက်ချုပ်ရေးဘက်9ခုစီရေးဘက်9ခုအဲ့ဒီ14ခုမှာကျွန်တော်တို့နေတွေအနေနဲ့အများကြီးပါဝင်လို့ရပါဥပမာကျွန်တော်တို့ကပြည်မတက်လာတဲ့လူငယ်တယောက်ဆိုလို့ရှိရင်ကျွန်တော်တို့အောက်ချုပ်ရေးသွားမလားစီရေးသွားမလားကျွန်တော်တို့မှရွေးချယ်ခွင့်ရှိတယ်ကျွန်တော်တို့ရဲ့တင်ကြားတက်မြောက်ထားတဲ့ပညာရည်ချင်းတွေလိုက်အောက်ချုပ်ရေးဘက်မှာလည်းဝင်လို့ရလို့စီရေးဘက်မှာလည်းဝင်လို့ရပြီးတော့အထူးသဖြင့်ပြည်မလူငယ်တွေနဲ့ဒီလက်ရှိ control area မှာရှိနေလူငယ်တွေအားလုံးအတွက်ကအရေးကြီးတာခရင်တော်လိုင်းအောင်မြင်ဖို့အတွက်ဆိုကျွန်တော်တို့ကဒီနိုင်ငံမှာဆက်နေပြီးတော့လှုပ်ဆောင်မှာပဲရမှာအဲကြောင့်ခရင်တော်လိုင်းလို့ပြောတယ်ခရင်တော်လိုင်းအောင်မြင်ခြင်းနဲ့ဆိုရင်ကျွန်တော်အိမ်မှာပဲထိုင်နေလို့မျိုးကျွန်တော်ကိုယ်တိုင်ကိုကြအုတ်တစ်ချက်သဲတဲ့ဝင်နေနဲ့ပါဝင်ပြီးတော့ထိုင်ရမှာဖြစ်တယ်ကျွန်မတို့တော်လန်ရေးအောင်မှုအတွက်ကျွန်မတို့လူငယ်ရဲ့အခန်းကဏ္ဍဘလောက်ချစ်ရေးပါလဲဆိုလို့ရှိရင်ယနေ့လူငယ်နာဝယ်လူကြီးဆိုလိုပဲတနေ့ကြလို့ရှိရင်ကျွန်မတို့ကလူကြီးတွေရဲ့တောင်းပန်ပခုံးပြောင်းထန်းဆောင်ရမယ်လူငယ်တွေဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့အခုကျွန်တော်တို့အနာဂတ်မှာကျွန်တော်ရဲ့ကျွန်တော်တို့လိုချင်တဲ့ Federal နိုင်ငံတော်ကြီးကိုကျွန်တော်တို့ဘယ်လိုတည်ဆောက်ကြမလဲဆိုလို့ရှိရင်အခုချိန်ကတည်းကကျွန်တော်တို့လူငယ်တွေပေါ့နော်တက်နိုင်တဲ့ဘက်ကနေလေ့လာထားရမယ့်ပညာတွေကိုကျွန်တော်တို့လေ့လာထားဖို့လိုတယ်အဲ့လိုပဲပေါ့နော်ကျွန်မတို့ကျောင်းငငယ်တုန်းကဆိုရင်ပေါ့နော်ကျောင်းစာတွေကိုကျွန်တော်တင်ကြားခဲ့ရတဲ့အခါမှာမာယူနဲ့သမိုင်းတွေကိုပဲကျွန်တော်တင်ကြားခဲ့ရတယ် brain wash လောက်ခံထားခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်ကြောင့်နိုင်ငံရေးဟာဆိုလို့ရှိရင်ကျွန်တော်တို့လူငယ်တွေနဲ့မဆိုင်ဘူးဆိုတော့ပဲကျွန်တော်တို့
ติดทากันเลยอ่ะจังเลยจังนั่งยืนอยู่วิ่งมาปากแค่จังวะเนาะโอ้นั่งยืนลุกย้อนไล่ลุกเองนั่งยืนอ่ะพามันไม่ติดอู้ดิโมกราซีอะไรลุกทำอย่างไรซึ่งมันเนี่ยดิโมกราซีอ่ะจังเราอยากแค่ยาสระอู้จังเราลุงเอรินเนี่ยซึ่งเราบอกลุกอ่ะลาบาร์เลยอ่ะลุกไปวะเนาะจังเราลุงเอรินเนี่ยวะเนาะโอ้คุณเลือกชีวะเนาะพี่เป็นนี่เลยนั่งยืนนี่ทับออกมาจังเราลุงเอรินอ่ะวะเนาะลุจิลูกไปติดติดย้อนสูบรอทับยานี่อ่ะมีมือหกเพนเนี่ยပြန်ပြီးတော့တောင်းလွဲပြောင်းချင်းခံရတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့အကောင်းဆုံးကျွန်တော်လူချင်းတဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီကြီးကိုဘယ်လိုတည်ဆောက်ကြမလဲဆိုတာကိုတိုက်တွန်းပြောကြရင်းနဲ့ပဲပေါ့နော်ယနေ့ကြာရောက်တဲ့33နှစ်မြောက်ကရင်လူငယ်နေ့ကိုကျေးဇူးကုန်ပြုလိုက်ပါတယ်ရှင်